ဒီကလိုင်းညာထွက်နေရလေဘူးမှာကွာကိုဒီပိုက်တယ်လို့လာလို့ကွာဘလို့တော့အောင်သွားတယ်တော့ရေကြီးတဲ့နဲ့ရေချန်ထွက်နေတာ